ပေါင်မြို့နယ်မှာအသက်16နှစ်အရွယ်စိတ်ကျန်းမာရေးချို့တက်နေတဲ့မျိုးသမီးငယ်တူအာဓမပြုကျင့်ခံရဖြစ်စဉ်ကတော့ပြီးခဲ့တဲ့မတ်လ21ရက်နေ့ညနေပိုင်းအချိန်ကဆိုပါမျိုးသမီးငယ်ရဲ့ကိုယ်အနေထားအခြေအနေမူမှန်တာကိုရက်ကွက်နေအမျိုးသမီးတွေကသတိပြုမိခဲ့ကြပြီးဝိုင်းဝန်းစစ်ဆေးကြည့်ခဲ့ရမှာကိုယ်ဝင်ရှိနေကြောင်းသိခဲ့ရပါတယ်။အဲဒီနောက်မှာတော့စစ်တမ်းနဲ့စစ်ဆေးပြီးကျန်းမာရေးဝန်ထမ်းတွေထံကိုဆက်လက်စစ်ဆေးခဲ့ရာကိုယ်ဝင်ဟာ6လကျော်နေပြီဖြစ်ကြောင်းသိခဲ့ရပါတယ်။ဆက်လက်ပြီးတော့စစ်ဆေးမြင်မြန်ခဲ့ရမှာတော့ပြီးခဲ့တဲ့6လကျော်အတွင်းမှာပဲပြက်ကွက်ထဲနေတဲ့အသက်ကြီးပိုင်းမျိုးသား2ဦးဖြစ်တဲ့အသက်63နှစ်အရွယ်ဦးအေးချုံနဲ့အသက်84နှစ်အရွယ်ဦးငွေတို့ကအဆိုပါမျိုးမင်းငယ်ရဲ့နေအတွင်းကိုဝင်ရောက်ပြီးတော့အကြံဉာဏ်ကျူးလွန်ခဲ့ကြောင်းထွက်ဆိုထားတာကိုသိရပါတယ်။ဖြစ်စဉ်တွေကိုတော့အမျိုးသမီးငယ်ရဲ့ဖခင်မရှိတဲ့အချိန်တွေမှာဖြစ်ပွားခဲ့ပြီးဖခင်ဟာအလုပ်ဒါမှမဟုတ်အဖုံးကြောင်းကိုတွားနေတဲ့အချိန်များမှာသူမတူဦးလည်းပဲအိမ်မှာကြိုက်တာဖြစ်ကြောင်းသိရပါတယ်။လက်ရှိမှာတော့ကျူးလွန်သူတွေကအသက်63နှစ်အရွယ်ဦးအေးချိုကိုပေါင်မြို့မှာရက်စကန်မှာပ73/2026နဲ့ရာဇသတ်ကြီးပေါင်မ386အရာဖမ်းဆီးစစ်ဆေးနေကြောင်းသိရပါတယ်။အခြားတရားခံတူဖြစ်တဲ့အသက်84နှစ်အရွယ်ဦးငွေဟာလည်းလက်ရှိအချိန်ထိလွတ်မြောက်နေဆဲဖြစ်ပြီးတော့သက်ဆိုင်ရာကဆက်လက်ရှာဖွေနေတယ်လို့ဆိုပါတယ်။ဒါအပြင်လည်းအဆိုပါမျိုးသမီးငယ်ဟာအခြေခံပညာ Grade 4အထိပဲပညာသင်ကြားဘူးသူဖြစ်ပြီးတော့မိခင်နဲ့အဖွားကွယ်လွန်ပြီးတဲ့နောက်မှာတော့ဖခင်ဖြစ်သူနဲ့ပဲအတူနေထိုင်တာဖြစ်တယ်လို့သိရပါတယ်။